အားလုံးပဲမင်္ဂလာပါကိုရီးယား channel ရဲ့ဗီဒီယိုကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေဗိုလ်ရဦးသားသမီးများအတွက်စနကာဟောကင်းကိုမျှဝေပေးခြင်းပါတယ်ဒီဟောကင်းကဖျားလောင်းတော်မာစနကာမင်းရဲ့ဖြစ်စဉ်9မျိုးကိုအခြေပြုပြီးတော့ရှေးဆရာကြီးများကတည်ထွင်ပြီးတွက်ကင်းစင်ထားခြင်းဖြစ်ပါတယ်အလုံးလွယ်ကူရှင်းလင်းတာကြောင့်ယနေ့ပညာရှင်များအထိသုံးစွဲနေတဲ့တွက်ကင်းလည်းဖြစ်ပါတယ်ကြိုတင်သတိပေးခြင်းတာကတော့ဒီတွက်ကင်းကိုရှားနှုံးပြပုံသေးကားချမယူပဲမာပုတ်စတဲ့အခြားတွက်ကင်းများနဲ့ညီနိုင်ယူမယ်ဆိုရင်အလွန်အစွမ်းထက်တဲ့ဟောကင်းဖြစ်တယ်ဆိုတာပါပဲဟောတွက်နီးကတော့မိမိတို့နေသားသမီးလိုက်ရောက်ဆက်အသက်ဇာကွက်ကိုရှာပြီးကြည့်ယုံပါပဲဥပမာတွက်ပြရရင်မိမိကဘရူသားသမီးဖြစ်ပြီးခုရောက်ဆက်အသက်က28ဆိုရင်ဘရူဇာကွက်ထဲမှာ28ကိုရှာပါ28ကနန်းကွက်ထဲမှာရှိတာကြောင့်နန်းကွက်ဟောကိုယူရပါမယ်ဇာတော့ကနှစ်နှစ်အကျုံးဝင်ပါတယ်ဒါကြောင့်ဇာကွက်ထဲမှာမိရောက်ဆက်အသက်ကိုမတွေ့ဘူးဆိုရင်တော့ရောက်ဆက်အသက်ရဲ့8နှစ်ကဇာကွက်ကိုယူရပါမယ်ဥပမာမိမိအသက်က35ဆိုပါစို့ဇာကွက်ထဲမှာ35မှာပါတာကြောင့်8နှစ်ဖြစ်တဲ့34ဇာကွက်ကိုယူရမှာဖြစ်ပါတယ်ဒါဆိုရင်ပိတ်သက်တွေလည်း20ကိုနားလည်ပြီးလို့ထင်ပါတယ်မိမိတို့ရောက်ဆက်အသက်လိုက်ဇာကွက်ကိုကြည့်ပြီးဟောကင်းတွေကိုနားဆင်နိုင်ပါတယ်ဒီအကွက်ရောက်နေသူများအတွက်ဟောကင်းကတော့ဒီဆိုတာသင်မော့တီဆောက်တာကိုပြောတာပါလုပ်ငန်းတွေအတွက်ကြံစည်စေလုပ်ငန်းတွေအစပြုစေအခြေအနေကိုရောက်နေတယ်လို့ပြောတာပါလုပ်ငန်းအတွက်ရင်းနှီးမြှုပ်နှံဖို့ရန်ရှာရတွင်လွယ်ကူလိမ့်မယ်လုပ်ငန်းအကြံအစီအောင်မြင်မယ်လှုပ်ရှားနေရင်လှုပ်ရမယ်လှုပ်လျှောက်ထားရင်လည်းလှုပ်ရမယ်အမှုကိစ္စတွေအလုပ်တွေများမယ်ငွေဝင်များတယ်လို့ငွေထွက်လဲများမယ်ထွက်အကွက်ကိုရောက်နေသူများအတွက်ဟောကိန်းကတော့ထွက်ဆိုတာဇမတ်နှုတ်ကိုပြီကတင်မောဆက်ထွက်တာကိုပြောတာပါကောင်းမွန်သောမိတ်ဆွေသည်များတို့မယ်စက်တူရှယ်ယာလုပ်ငန်းများလုပ်ရမယ့်အချိန်ကောင်းပါပြည်တွင်းပြည်ပါခီးများသွားရလိမ့်မယ်နိုင်ငံခြားကုန်လုပ်ငန်းအောင်မြင်ပါလိမ့်မယ်ပြက်ကွက်ရောက်နေသူတွေအတွက်ဟောကိန်းကတော့ပြက်ဆိုတာတင်မောပြက်သွားတာကိုပြောတာပါကန်သာတာညံ့ချိန်မှာစီးပွားရေးကြာစင်းမယ်သူများမှာကောင်းကြံခံရတတ်ပါတယ်မော်တော်ဆာထိခိုက်မှုအသေးဖွဲ့များကြုံတတ်သလိုတေကောင်ပေါင်းလဲဝေဒနာများလည်းဖြစ်တတ်ပါတယ်ရာထူးလုပ်ငန်းကိုနှောက်ရှက်မဲ့သူပေါ်လာလိမ့်မယ်။အိမ်တော်ရဲ့ကိုအထူးသတိထားပါ။ကြောက်ကွက်ရောက်နေသူတွေအတွက်ဟောကိန်းကတော့ကြောက်ဆိုတာမေခလာနဲ့သမီးကကြောက်ဖြာထက်မှာတင်ပေးထားတဲ့ကိန်းဆက်ရောက်ပြီဆိုတော့ကံကောင်းပြီလို့မှတ်ပါ။မမျှော်လင့်ပဲကုညီမဲ့သူတွေပေါ်မယ်။အောင်ပါလေသိန်းထီစုကြီးပေါ့မယ်။မကြမ်းမမာဖြစ်နေရင်တော့ပြန်ပြီးကြမ်းမာလာမယ်။ဆရာကောင်းနဲ့တွေ့ပြီလို့ဟောတာပါ။အမှုရှိရင်နိုင်မယ်အချုံနောက်ခံရနေရင်လည်းလွတ်မယ်။ကြဆင်းနေတော့စီပွားရေးများပြန်တက်လာမယ်ပညာရေးကောင်းမယ်အိမ်တော်ကြရင်အိမ်တော်မကောင်းနဲ့တွေ့ပြီလို့ဟောတာပါအကြံစီများအောင်မြင်မယ်ထီးအကွက်ရောက်နေသူတွေအတွက်ဟောကိန်းကတော့ထီးဆိုတာထီးပြူဆောင်တဲ့ကိန်းပါနာမည်ကျော်သောထင်ရှားမယ်ကောင်းတဲ့နဲ့ကြော်ချခြင်းပါစုလက်တွေရမယ်ဘွယ်တုကုန်တို့များရမယ်ဆောင်မွေးဖြစ်ဆိုထားရင်ဆောင်မွေးပွဲအောင်မယ်ရာထူးတို့မယ်စီပွားရေးလုပ်ငန်းများတိုးချဲ့ရမယ်အိမ်သစ်ဆောင်ကိန်းအိမ်သေးရကင်ပေါ်ပါလိမ့်မယ်နန်းအကွက်ရောက်နေသူတွေအတွက်ဟောကိန်းကတော့နန်းဆိုတာနန်းအပ်ခံရတဲ့ကိန်းပါကန်စတာကောင်းပြီလို့ဟောတာပါယာရုတို့မယ်စီးပွားဖြစ်ထွန်းမယ်အမွေအနှစ်တွေရမယ်အပြတ်အဆိုင်တွေအနိုင်ရမယ်ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ရင်နိုင်မယ်အိမ်တော်ကြကိန်းလည်းရှိပါတယ်အိမ်တော်ကြရင်လည်းကံကောင်းမယ်အလူပြုတ်လို့ရမယ်မင်းဆိုးရတာအကြီးအကဲဖြစ်မယ်ဆန်အကွက်ရောက်နေသူတွေအတွက်ဟောကိန်းကတော့ဆန်ဆိုတာမင်းစည်းစိမ်ကိုခံစားရတဲ့ကိန်းမှာဘေးအနေကင်းပြီးစုပ်ကြီးလက်ကြီးတွေဝင်မယ်လုပ်ငန်းတွေတိုးတက်မယ်ကြီးမားတဲ့ຢာလူတွေရမယ်သုံးလောင်ပစ္စည်းတွေကအကျိုးမြတ်ရမယ်အချွေရမိတ်ဆွေအပေါင်းအသင်းတွေတိုးမယ်ငွေကြေးစုဆောင်မိပါလိမ့်မယ်ဟုတ်ကဲ့ပါခုပြောပြတာတွေကဘရူသားသမီးတွေအတွက်ဇနကဟောကိန်းပဲဖြစ်ပါတယ်ဒီဟောကိန်းတွေမျိုးတွေနဲ့ပုံသေးမယူဖို့တော့ထပ်မံသတိပေးပါတယ်ပိတ်သက်တွေအားလုံးကံကောင်းခြင်းတွေပန်းဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်